နေ့စင်မောရောက်တဲ့တနေ့စိတ်ရှိလက်ရှင်နဲ့မင်းဆောင်မြောင်နှုတ်ဆက်စကားများမဝါတဝါဖြတ်ပြီးမသွားသေးခင်အားပေးအပြုံးလေးမပွင့်တပွင့်မြင်သွားပါရစေလာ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 